မိတ်ဆွေတို့အပြင်38မင်းအတင်း38မင်းဆိုပြီးကြားပူးကြလိမ့်မယ်လို့ထင်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့နှစ်ကိုးွယ်တဲ့အလေးအထားနောင်ရထားမင်းမတိုင်ခင်ဟိုးအရင်ကတည်းကအစဉ်လာရှိခဲ့ပြီးအဲ့ဒီအချိန်တုန်းကအတိမတ်ပြုတ်ခဲ့တဲ့နှစ်အရေးအတွက်36မင်းသာရှိခဲ့တာဖြစ်ပါတယ်အဲ့ဒီ36မင်းမှာမာဂီနတ်ကအကြီးကဲဖြစ်ပြီးအနောရထားမင်းလက်ထက်ကိုရောက်တဲ့အချိန်မှာတော့မာဂီနတ်ကိုအကြီးကဲနေရာမှာမထားတော့ဘဲအဲ့ဒီအစားဗုဒ္ဓဘာသာနတ်ဖြစ်တဲ့ဒကြာမင်းကိုအကြီးကဲဖြစ်သတ်မှတ်ထားပြီးအပြင်နတ်မင်းအရေးအတွက်ဟာလည်း38မင်းဖြစ်လာခဲ့ပါတော့တယ်တကယ်တော့38မင်းနတ်တွေအားလုံးဟာတစ်ချိန်လုံးကလူသားတွေသာဖြစ်ကြပြီးကျန်းသက်တဲ့တည်ဆုံးခြင်းတွေ violent death တွေနဲ့ကြုံတွေ့ခဲ့ရတဲ့သူတွေဖြစ်ပြီးအစိမ့်တွေတည်ခဲ့ကြတဲ့သူတွေဖြစ်တာကြောင့်နတ်စိမ့်များ green spirit လို့ခေါ်ကြတာဖြစ်ပါတယ်မြန်မာနိုင်ငံမှာကိုးကွယ်ကြတဲ့သူတွေဟာအခြားသင်းသားတွေထက်မြန်မာလူမျိုးတွေပိုများပြီးအများစုကမီးအိုဖလာအရကိုးကွယ်ကြတာဖြစ်ပါတယ်နတ်ကိုးကွယ်မှုကိုမျိုးပြထက်ကြီးလက်မှာပိုတွေ့ရလေရှိပြီးတချို့တွေဆိုရင်နကနာဘွဲကိုတိမ့်ဆဲကြီးအကုန်ကြခံပြီးတခန်းတနာနဲ့ကျင်းပလေးရှိတာကိုလည်းတွေ့ရပါတယ်။ဒီနေ့မှာတော့မြမရူရနတ်တီထဲမှာအထူးခြားဆုံးဖြစ်တဲ့နတ်စိန်၅ပါးရဲ့အကြောင်းကိုပြည့်ပြည့်စုံစုံတင်ဆက်ပေးသွားမှာဖြစ်လို့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့မေတ္တာရပ်ခံလိုက်ပါတယ်။ကျွန်တော်ကတော့ All in One Founder မောင်မြတ်သူဖြစ်ပါတယ်။စားလိုက်အောင်ပါ။နံပါတ်၁အိန္ဒိမေမာဂေရီနတ်အပြင်38မင်းအစအိန်တွင်းကလို့ဆိုစလုံးမြန်မာနိုင်ငံမှာနတ်ကိုးကွယ်တဲ့ယဉ်ကျေးမှုဟာပပဲမောင်တစ်တယ်လို့ခေါ်တဲ့အိန်တွင်းမှာဂီရီနတ်ပေါ်ထွန်းချိန်ကနေစတင်ခဲ့တယ်လို့သိရပါဗျ။ပကံပြည်ကြီးမပေါပေါခင်တကောင်းနေပြည်တော်ကြီးညီလိုလာလို့တွန်းကားခဲ့တဲ့အချိန်တုန်းကပပဲဆရာကြီးဦးတင့်တော်နဲ့ဇနီးဒေါ်နော်တို့ဟာတကောင်းပြည်မှာနေတိုင်းကြပြီးသူတို့မှာတသမီ3ယောက်ထွန်းကားခဲ့ပါဗျ။အကြီးဆုံးသားကိုမောင်တင့်တယ်လို့ခေါ်ပြီးသူ့ရဲ့အောက်မှာတော့မမျက်လာနဲ့ထွေးဖြူလို့ခေါ်တဲ့ညီမနှစ်ယောက်လည်းရှိပါတယ်။မောင်တင့်တယ်ဟာဘဝဘေးကုသိုလ်ကံကြောင့်အရင်နဲ့မလိုက်အောင်ခွန်အားပလကြီးမားပြီးဖခင်ပြည့်သူရဲ့ဘဘဲဘုံမှာဝင်ရောက်လုပ်ကူနိုင်ခဲ့ပါတယ်။မောင်တင့်တယ်ဟာဘလောက်ထိခွန်အားကြီးမားသလဲဆိုရင်မိဘုတ်ထားတဲ့တန်ချောင်းကိုရေထဲမှာရှေ့ကနေမြည်အောင်နှစ်ပြီးပေပေါ်တင်ကလက်ဝဲလက်မှာညက်နဲ့ကင်ပြီးလက်ရဘက်မှာကင်ထားတဲ့ပိတ်သားချင်းတရာလောက်ရှိတဲ့သူကြီးနဲ့မြောက်ပြီးထုတဲ့အတန်ဟာတတိုင်းပြည်လုံးသုံးလုံးရတဲ့အထိကျေလောင်လုံးနဲ့လို့ပြောကြပါတယ်။ဒီလိုနဲ့မောင်တစ်တဲရဲ့ကွန်အပလကြီးမှုသတင်းဟာတနေ့တက်တနေ့ကြီးမားလာပြီးအဲ့ဒီအချိန်တုန်းကအသိဉာဏ်နည်းပါးတဲ့မူမတ်တွေဟာဘီရင်ကြီးကိုကုန်းချော့ခဲ့တာကြောင့်တကောင်းပြည်ချင်းဘီရင်ကြီးလည်းနောက်တစ်ချိန်မှာသူဒီနိုင်ုံလူယူမှာစွရင်တဲ့အတွက်မောင်တစ်တဲကိုရှောက်ဝေဖမ်းဆီးပါတော့တယ်။မင်းပြစ်မင်းတန်ကိုကြောက်ရွံ့တဲ့လူရဲကြီးမောင်တစ်တဲဟာရဲမတ်တွေလက်ကနေထွက်ပြေးပုတ်ပါနေတဲ့ကတောအုပ်ကြီးထဲမှာပုံအောင်နေခဲ့ပါတယ်။ဒီလိုပေါင်းအောင်နေတော့ငကားမင်းသမီးရွှေနှပေနဲ့တည်ဆုံပြီးမြစ်တာတက်ဝင်ပေါင်းသိမ့်မိတာကြောင့်တားတော်နေရောက်ထွန်းကားခဲ့ကသူတို့ကိုရှင်ပြူနဲ့ရှင်ညိုလို့ခေါ်ကြပါတယ်။ဒကောင်းပြင်းဟာမောင်တစ်နယ်ကိုလွယ်လွယ်နဲ့ဖမ်းလို့မရတာကြောင့်ရုပ်ရည်ချောမောလှပတဲ့မောင်တစ်နယ်ရဲ့ညီမဖြစ်သူမမျက်လာကိုတိရိဇနာဘွဲ့ပေးကမိဖျားမြောက်ပြီးမောင်တစ်နယ်ကိုလည်းဒကောင်းမျိုးဝန်ခန့်အမကြောင့်နေပြည်တော်ကိုလာခဲ့ဖို့ညာပြီးခေါ်ခဲ့ပါတယ်။လိုအပ်တဲ့မောင်တစ်နယ်ဟာဒကောင်းပြင်းရဲ့စကားကိုယုံပြီးကောင်းမျိုးကိုရောက်လာတဲ့အခါမှာတော့ရှင်မေယာသူ့ကိုအမြန်ဖမ်းဆီးကပိုချင်းထိုးတက်ပြစ်လိုက်တာကြောင့်နတ်စိမ့်ဖြစ်လာခဲ့ရသူပါဆက်မပြောခင်မှာကျွန်တော်ရဲ့ channel လေးကို like နဲ့ subscribe လေးလုပ်သားပြုတောင်းဆိုချင်ပါတယ်မိစေတို့ရဲ့ like နဲ့ comment တခုဟာကျွန်တော်ကိုအားရင်နဲ့အများကြီးဖြစ်စေပါတယ်နံပါတ်1မောင်ဘိုးတူနဲ့38မင်းနတ်ဒီထဲမှာကုံတဲဘွားနဲ့အသိသိသေးပြီးနတ်ဖြစ်လာခဲ့တဲ့သူတယောက်ရှိခဲ့ပူပါတယ်သူကတော့ပင်ဒီယာမြို့မှာနေတိုင်းနဲ့လက်ဖက်ကုံတဲမောင်ဘိုးသူဖြစ်ပြီးအင်းဝပထမမင်းကောင်လက်ထက်မှာဝင်းတင်မိုးမိတ်နဲ့တီဘောတို့ကိုအယောင်ဝက်ကိစ္စနဲ့တွားရောက်ခဲ့ပါတယ်။မောင်ဘိုးသူဟာရှမ်းပြည်ကနေပြန်လာတဲ့လမ်းမှာကြားကြိုက်ခံရပြီးအစိမ့်တီတရာကနေတစ်စင်းနှစ်စင်းဖြစ်လာခဲ့တာဖြစ်ပြီးဒီနေ့အချိန်ထိကုံတဲပွဲသားတွေဟာအဆောင်ရှောက်နဲ့တပါးအဖြစ်ကူးကွယ်နေကြတော့ကိုတွေ့မြင်နိုင်ပါတယ်။နံပါတ်3အောင်စွာမကြီးနဲ့အောင်စွာမကြီးနဲ့ကတော့38မင်းနဲ့တည်တဲ့မှာအခြေအနေပတ်သက်ပြီးမတရားခံရတဲ့နှစ်တီတွေကတပါးအပါဝင်ဖြစ်ပါတယ်။ပကံပြည့်ရှင်နရပတိစီသူမင်းလက်ထက်မှာတုန်းကအောင်စွာမကြီးဟာအမတ်ကြီးတပါးဖြစ်ခဲ့ပြီးငအောင်စွာလို့အမည်တင်ခဲ့ပါတယ်။နရပတိစီသူမင်းကသူ့ရဲ့နောက်တော်ဖြစ်သူမင်းရင်နရတင်ကကိုတွားရောက်လုံးချံဖို့အတွက်လယုံတော်ငအောင်စွာကိုစေလွတ်ခဲ့ပြီးတကယ်လို့အောင်မြင်ခဲ့ရင်သူ့ရဲ့မကြီးတော်တွေကတယောက်နဲ့ပြီးစမယ်လို့ကတိပေးခဲ့ပါတယ်။ငအောင်စွာလည်းဘီရဲ့အမေအတိုင်းမင်းရင်နရတင်ကကိုလှုပ်ချံဖို့အတွက်ရက်လာများစွာကြိုးစားခဲ့ပြီးနောက်ဆုံးမှာတော့လှုပ်ချံနိုင်ခဲ့တာကြောင့်အောင်းနေသူအပြုံးနဲ့နန်းတော်ကိုပြန်လာခဲ့ပါတယ်။နန်းတော်ကိုရောက်တော့နရပတိစီသူမင်းကြီးတမအခစားဝင်ပြီးအမှုတော်အောင်မြင်ခဲ့တာကြောင့်မကြီးတော်တွေတက်ကတယောက်နဲ့ပေးစားဖို့ပြောတဲ့အခါမှာန
နရပတိစီတူမင်းအားသူရဲ့ဂရိအတိုင်းမပေးသားတာကြောင့်ဇောတာထက်သွားပြီးနန်းဆောင်ကအထက်မှာထွီးဆိုပြီးသေးသေးတိုင်းတာခဲ့ပါတယ်။အဲ့ဒီအပြင်ကြောင့်ဘီရင်ရဲ့ကွက်မြတ်တော်ကိုခံခဲ့ရပြီးနတ်စင်းဖြစ်လာခဲ့တာဖြစ်ပါတယ်။နံပါတ်၄တန်တော်နဲ့တန်တော်နဲ့ကတော့အပြင်39မင်းနဲ့တီထဲမှာပါဝင်တဲ့မြမရူရနှစ်ကြီးတစ်ပါးဖြစ်ပြီးလူဘွားတို့ကတောင်ဦးမင်းကောင်ဘီရင်ရဲ့သတင်းပို့ဆက်သသူတယောက်ဖြစ်ခဲ့ပါတယ်။နမေကတော့ရဲတီအားလို့ခေါ်ပြီးတန်တော်ခံရသူနဲ့တောင်ဦးကြီးတို့တဲကိုပန်းခုဖို့သွားရင်လမ်းမှာငတ်ဖျားမိပြီးတည်ဆုံးခဲ့ရတယ်လို့သိရပါတယ်။တည်ဆုံးပြီးတဲ့နောက်မှာတော့တောင်ဦးဘီရင်မင်းကောင်ကနတ်အပြည့်အပိုင်သားပြေးခဲ့တာကြောင့်သူ့ရဲ့ဝိညာဉ်ကမကျွတ်လွတ်ပဲနတ်စိမ့်ဖြစ်လာခဲ့ရတာဖြစ်ပါတယ်။တန်တော်ခံနှစ်ကိုညာဘက်လက်ကရဲတောင်ကိုကိုင်စေပြီးပဲပဲလက်ကဒူးပေါ်တင်ကဂျာပလင်ပေါ်မှာထိုင်နေတဲ့ပုံစံနဲ့အများအပြားပုံပေါ်လေးရှိပါတယ်။နံပါတ်၅ရွံပီရင်ရွံပီရင်လို့ခေါ်တဲ့နှက်ကတော့အပြင်39မင်းနှက်ဒီထဲမှာပါဝင်တဲ့တူတဲသောနိုင်ငံခြားသားနှက်ဖြစ်တယ်လို့သိရပါတယ်။ရွံပီရင်နှက်ဇင်းမဲ့ပီရင်ဗျာတန်ဖြစ်တယ်လို့ပြောကြသူတွေလည်းရှိပြီးသမိုင်းမှတ်တမ်းတွေအရဘီရင်တော်သိမ့်ပတ်ခဲ့တဲ့တန်းပီတပီကသုံးပန်းဘီရင်တယောက်ဖြစ်တယ်ဆိုတာတော့သိကြပါတယ်။သူဟာလူဝတုံးကဘီရင်တော်ကိုဆစ်ရှုံပြီးမြန်မာနိုင်ငံကိုရောက်လာခဲ့ရင်1958ခုနှစ်မှာဝမ်ယောဂဖြစ်ပြီးရန်ကုန်မှာပဲနေရဆန္ဒခဲ့ပါတယ်။အဲ့ဒီနောက်မှာတော့နှစ်စင်းဖြစ်လာခဲ့ပြီးယွန်းနန်လို့ခေါ်ကြပါတယ်။ဒေသအလိုက်အယူဆအမျိုးမျိုးနဲ့ကိုယ်ကွယ်လျက်ရှိကြပြီးပလင်ပေါ်မှာဓာလွဲကင်ပြီးထိုင်နေတဲ့ပုံစံနဲ့ထူးလှုပ်လေးရှိကြပါတယ်။ဒါကတော့မြန်မာနိုင်ငံမှာရိုးရသလိအရကိုယ်ကွယ်နေကြတဲ့39မင်းနဲ့ဒီတဲ့ကစိတ်ဝင်စားဖို့ကောင်းတဲ့နှစ်စင်း၅ပါးရဲ့အကြောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။အဆုံးထိကြည့်ရှုပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်လာမယ့်ဗီဒီယိုတွေမှာပိုပြီးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေနဲ့ကဘာသလကထူးခြားစမ်းများအဖြစ်အပျက်တွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ Subscribe လေးကိုနှိပ်ခဲ့ပြီးဆုံးကြည့်နိုင်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ကြတာပေါ့။